ထောင်323ခုနှစ်ဝရလ31ရက်2023ခုနှစ်စနဝရီလ3ရက်တည်းရဲ့အင်္ဂါနေ့၌အွန်လိုင်းမှာဟောကြားအပ်တော်သင်္ချာဆရာဤမိဂုံကိုမြတ်ဗုဒ္ဓကဖြေချခြင်းအကြောင်းတရားဤသနာတော် အဲ့ဆိုပြအလက်ထက်ကခဏကမောက်ကလာနာဆိုတဲ့တင်ချာဆရာတို့ရှိတယ်။ကျောင်းသားတွေကိုတင်ချာတတ်တင်ပေးတဲ့ဆရာခဏနဲ့ခဏပညာနဲ့အသက်မွေးတယ်လို့လည်းခေါ်တယ်ပေါ့ခဏက အရေးအတွက်နဲ့ပတ်သက်ပြီးတော့ကျွမ်းကျင်တဲ့ပုဂ္ဂိုလ်ကဏ္ဍနာစီဝတင်ချာတတ်ပညာနဲ့အသက်မွေးတဲ့ပုဂ္ဂိုလ်လို့အဲ့တော့သူရဲ့မိဂုံနေကိုမြတ်စွာဘုရားဖြေထားတာလေကဏ္ဍကမောကလနာသုတ်ဆိုပြီးတော့မှတ်တမ်းတင်ထားလေရှိ သူမိဂုံနေရလည်းပဲအသင်ယုတ်တိရှိတဲ့မိဂုံနေဖြစ်တယ်မြတ်စွာဘုရားရဲ့ဖြေဆိုမှုကလည်းပဲအဝတ္တန်ရှင်နေတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မသနာယူကြည့်ကြရအောင်မြစ္စည်းမနိကေမှာခဏကဩကလနာတုတ်သင်္ချာဆရာဖြစ်တဲ့ မောကလနာပုံနာသူရဲ့မိဂုံနေကိုမြတ်စွာဘုရားကဖြေကြခဲ့တာဟာဘုဒ္ဓဝါဒရဲ့ချင်းစဉ်တစ်ခုကိုဖော်ညွှန်းတာပဲဖြစ်တယ်အဲ့တော့ဒီသုတ်တန်ရဲ့အမေးဖြေကဘုဒ္ဓဝါဒမှာသို့မဟုတ်မြတ်စွာဘုရားရဲ့အဆုံးအမမှာအစဉ်တိုင်းကျင့်ရတယ်ဆိုတာသူလမ်းစဉ်နဲ့သူတဖြည်းဖြည်းချင်း တင်သွားတယ်ဆိုတာကိုခေါ်ညွှန်းထားတာဖြစ်လို့ဘုရားသာသနာတစ်ခုလုံးနဲ့သက်ဆိုင်တယ်လို့လည်းပြောလို့ရတာပေါ့နော်မြတ်စွာဘုရားရဲ့အဆုံးအမတိုင်းသာသနာဘဝင်ပြီးတော့လိုက်နာကျင့်သုံးမယ်ဆိုလို့ရှိရင်ဒီလမ်းကြောင်းအတိုင်းသွားကြတယ်နောက်ဆုံးနိဗ္ဗာန်ဆိုတဲ့လမ်းဆုံးပန်းတိုင်ထီအောင် တော်ရက်နိစနစ်တွေကိုဒီထက်မှာရသော်ဖျားခေါ်ထားတာရှိတယ်အဲ့တော့ဘုဒ္ဓစ်ပရက်တစ်လို့ဘုဒ္ဓစ်ပရက်တစ်ဘုရားဘာသာရဲ့ချင့်စဉ်တစ်ခုဆန့်လိုက်ကျင့်သွားတဲ့ချင့်စဉ်တစ်ခုနော် the way of buddhist practice ကျင့်ရမယ်လမ်းစဉ်ကိုပေါ်ညွှန်းတာဖြစ်တော့ ဘုရားဘာသာရဲ့အနေနဲ့တည်တည်တည်တဲ့တုတ်တန်တစ်ခုလို့ယူဆရတာဒါကြောင့်မို့လို့ဒီတုတ်တန်ရဲ့ဏိဒံကဆက်ပြီးတော့ပြောမှာဆိုရင်မြတ်စွာဘုရားကသာဝတိမြို့သာဝတိမြို့ရဲ့အရှိဘက်မှာရှိတဲ့ဝိသကခကျောင်းမကြီးဆောင်းလို့လှူဒန်းထားတဲ့ပုပ္ပယုံကျောင်း ပုဗ္ဗဆာရှိသာဝတိမြို့ရဲ့ရှိဘက်မှာရှိစေရဝံကျောင်းကတောင်ဘက်နောက်ထောင်မှာရှိနော်ပုဗ္ဗယံကျောင်းကသာဝတိမြို့ရှိတကားနေထွက်ပြီးတော့သွားတော့ရှိဘက်အစိရဝတိမြေကံဘေးမှာရှိအဲ့ဒီမှာသာဝတိမြို့ရဲ့ရှိကျောင်းမှာ ဝိသခါလို့နာမည်ရှိတော်လည်းပဲသာဝတိရောက်တဲ့အခါကျတော့မိဂရမတာဆိုတဲ့နာမည်နဲ့ဒီနာမည်ကိုယူထားတာအဲ့တော့ယူထားတဲ့နေရာမှာအကြောင်းနှစ်မျိုးတော့ပြောလို့ရတယ်အများသိကြတဲ့အကြောင်းကမိဂရတတိယရောက်ခမတော်တာ ဝိသခါရဲ့ရောက်ခမမိဂရတတိအဲ့ဒီတတိကြီးကို
ยานมาติชิเอาวิตาขาเอสวนสาวในมูจองวิตาขาอูตุอเมียตุยกขมากะตุอเมียอภิโอตบอถาปิรสัสสนามุอวิตาขามิการามาตามิการาเยมิเกนุตรุสุเรไอ้นี่เนี่ยปู่ยุทธิชิราတော့ဒါလည်းသူ့ဟာနဲ့သူဟောင်းနိုင်တာပဲလေပူပြီးယုတ်တိရှိတာတော့ယောက်ခမအမျိုးရဲ့နာမည်ဒီမှာမိကဆိုတာပါတယ်ဒါသူတို့ရဲ့စာနေဖြစ်ခြင်းဖြစ်မှာပေါ့နော်မိကစာလာတို့နော်မိကရာတို့အဲ့ဒီမိကဆိုတဲ့အတော့မိကတာလာတို့ဒါတွေကသူယောက်ခမဘက်ကမျိုးယုတ်နာမည်ဒီဖြစ်နိုင်တယ်မျိုးနာမည်ဖြစ်နေတယ်အဲ့ဒီမဲ့ဝိသခာအိမ်အောင်ကြပြီးတော့ပထမဆုံးမွေးတဲ့ကလေးကိုမိခရလို့နာမည်ပေးထားတာဖြစ်တယ်ဝိသခာကသာသမီ20ဖွားတယ်သူကသာသမီကို20ဒါမို့ဝိသခာဟာအချမ်းရလွန်များတယ်ဝိသခာဝိသတိပုဒ္ဒာနတ္တသသတုရောတတာသာသမီက20ရထပ်ပွားတော့မြေက400အဲ့ဒီကနေတဆင့်ပွားတော့သူရဲ့မြစ်တရား8000လောက်ရှိတယ်သူဆိုတယ်အရောကပုဒ္ဒာဝိသခာမိသားစုဟာဇမိုင်းလည်းကောင်းကြတယ်မိသားစုတွေမှလည်းပဲအဲ့ဒါမှဇမိုင်းကောင်းကြတယ်လို့ဆိုတယ်အဲ့တော့ဝိသခာအိမ်မှာနာရီမရှိဘူးလားဆိုမရှိဘူးတော့မဟုတ်ဘူးဥဒ္ဒနာပါဠိတော်ထဲမှာသူအမတ္တမအာကူတဲ့ဝိယဝိသကိုလုပ်တဲ့သူ့ရဲ့မြေကလေးမလေးဆုံးသွားတဲ့အခါမှာမြတ်စွာဘုရားစီရောက်လာတယ်မျက်ရည်ဆက်လက်နဲ့ဘုရားစီရောက်လာတာအဲ့ဒီဆက်လက်နေပါတော့ရောဝိသခာသူ့မိသားစုတွေကဆုံးနာရှိတယ်ဆိုတာသိရတယ်ပေါ့နော်အဲ့တော့ဝိသခာကိုမိဂရလို့ခေါ်တာသူ့ရဲ့သားဦးရဲ့နာမည်အနေနဲ့မိဂရရဲ့မိခင်ဆိုတဲ့နာမည်ခေါ်လို့ရှိရင်ရိုင်းမှဆိုလို့ဒီလိုခေါ်ရလဲဖြစ်နိုင်တယ်ပေါ့နော်အဲ့တော့သူဆောက်တုတ်တဲ့ပြတ်တကြီးကိုလည်းမိဂရမာတုပါတာဗမာပြည်မှာကပြတ်တက်လို့ပြောလိုက်တာနဲ့တပြိုင်နက်အချွန်တက်တွေပဲသွားမြင်တယ်သူတို့အဲ့ဒီမှာဆောက်တာတော့ချွန်တက်တွေနဲ့ဟုတ်ဘူးမရအချွန်တက်ပါရင်ကုဒါခာရတာလာလို့ခေါ်တယ်အုတ်တိုက်ပဲဖြစ်ပါတာရဆိုတာကပမာအသုံးတွေကလွဲနေတယ်လို့ထင်ရတယ်ပေါ့နော်ပါတာဒါဆိုရသူတို့အိန္ဒိယနိုင်ငံမှာအုတ်နဲ့တိဆောက်ထားပြီးတော့ရှင်းရှင်းလင်းလင်းအုတ်တိုက်ကြီးတွေဆောက်ထားတာအဲ့ဒါတွေကိုပဲပါတာဒါလို့ခေါ်ကြတာများဒီမှာတော့ပြတ်သက်လို့ပြောလိုက်တာ ਨੇ အချွန်နေတက်တွေနဲ့အဲ့ဒါတွေပဲသွားပြီးတော့မျက်စိနဲ့မြင်နေပါတာရာဆိုတဲ့စကလုံးကအိန္ဒိယလာတဲ့စကလုံးပဲသူရဲ့ပါတာရာကပါဠိလင်းလင်းချင်းချင်းနဲ့ကြည်ပြောရှိပြောရှိတဲ့အဆောက်အဦလို့ဒီလိုဆိုကောင်းဆိုလိမ့်မယ်။ဟုတ်လင်းချင်းနဲ့တော့ပါတာရာကိုသူတို့အတန်နဲ့ဆိုပရာစာဒပါကပရာဆိုတဲ့အတန်နဲ့ထွက်တယ်ပရာစာဒအဲ့ဒီပရာစာဒကိုမြမာကပြတ်သက်လို့ခေါ်လိုက်တာအမှုတွေ့ဦးကြလိုက်မယ်ပြတ်သက်ကိုရေးတဲ့ခါမှာဓာတုဤတတ်ထားတာနောက်ကပြတ်သက်ဆိုတာဩပတ်သောရာရေးချနောက်ကတာရေးချတာဓာတွေနဲ့တတ်ထားပါရလို့ဆိုပါပါဒဒါတွေနဲ့အဲ့ဒါကိုခေါ်လိုက်တာပြတ်သက်ဆိုတဲ့စကားလုံးဒါတော့ဟောရခုဆက်ချင်မယ်ဘယ်ဘာသာဆိုရှိတယ်ဒ
အဲ့တော့ဝိသကာဆောက်ထားတဲ့အကြောင်းကိုမိဂရမတပါတာမိဂရမတုပါတာမိဂရမတပြတ်သက်ဆိုပြီးတော့ရှင်သာငါတွေတရင်တော့နေအဲ့တော့ဒါနဲ့ပတ်သက်ပြီးပြောထားတာတော့ပကံကသဗ္ဗညုဖျားဟာဝိသကာပြတ်သက်ပုံဆောက်တယ်လို့ အပေါ်မှာဖရာတဲ့ထားတယ်ပေါ့နော်အခန်းပေါင်း1000ရှိတယ်ဆိုပြီးပြောကြတယ်သူမတူတော့ကိုမမြင်ဘူးတော့ပြောလို့မရဘူးဒါတော့အဲ့လိုဆိုတယ်ပေါ့သာဝေညုဖရာဟာဝိသကာပြတ်သက်ပုံစံဆောက်တယ်လို့ဘောတော့ဖရာတင့်ထားတာနေမှာပေါ့အဲ့တော့ရသဗျာကအဲ့ဒီမှာသတင်းသုံးနေတဲ့အချိန်မှာဒီ တင်ချာအတတ်တင်ကုခေတတင်ချာပမောက္ခလို့ခေါ်ကြခေါ်မှာပေါ့တင်ချာကတိကလို့ခေါ်ကြခေါ်မှာပေါ့ပါဠိလိုတော့ကနက်ကလို့ပဲသုံးတယ်အဲ့ဒီမောက္ခလနာဆိုတဲ့ပုံနာမြတ်စွာဘုရားစီရောက်လာတယ်ရောက်လာပြီးတော့မြတ်စွာဘုရားနဲ့ဖော်ဖော်ရွေရွေနှုတ်ဆက်စကားပြောပြီး တနေ့ရမှာထိုင်တယ်အဲ့တော့ဖျားစီလာကြတဲ့ပုဂ္ဂိုလ်တိုင်းကဖျားဟုတ်ကိုချတာမဟုတ်ဘူးဒီသင်္ချာစရာကြီးကလည်းဖျားစီရောက်လာပြီးတော့ရှင်အင်းကြီးကြီးပဲနှုတ်ဆက်စကားပြောပြီးဖျားစီမှာထိုင်နေတာတော့အဲ့တော့သူဝှချကြမှာချမှာပေါ့အဲ့တော့ဖျားစီရောက်လာတိုင်ပို့ရပါတယ်မဟုတ်ဘူး သူကြိုက်တယ်လို့ထိုင်တယ်အဲ့တော့သူလာပြီးတော့ဖခင်နဲ့လာတွေ့တယ်သဘောပဲမိတ်ဆွေသဘောမျိုးလာတွေ့တာဟိုလိုနှစ်ချိုက်ချိုက်ကြီးရှ िख ိုးဥချပြီးတော့ထိုင်တာမဟုတ်ဘူးစကားစမိပြောနှုတ်ဆက်ပြီးတော့ဒါဖခင်ကလည်းပဲပေါ်ရွေတယ်သူကလည်းပေါ်ရွေတယ်မြတ်စွာဘုရားပေါ်ရွေတယ်ဆိုတာမြတ်စွာဘုရားနဲ့ပတ်သက်ပြီးပြောထားရှေ ယသဗျာဟာမိဟိတပုပ္ပင်္ဂမစကားပြောတော့မယ်ဆိုပြုံးပြီးပြောလို့ရှိတယ်အေဟိသောကတဝါရီဘယ်သူပဲရောက်လာရောက်လာစိတ်ပြတ်မသွားဘူးဖျားစီရောက်ရင်ဖော်ဖော်ရွေရွေလာပါလာပါထိုင်ပါယသဗျာလို့ပြောတယ်ဒုက္ခသမ္ပါဒာစကားပြောဝေးရအမှန်တမ်းလွယ်တယ်ဖျားဆိုပြီးတော့ မမနာကြီးတစ်ခွဲသားနဲ့ဒီလိုနေတာမဟုတ်ဘူးဖခင်နဲ့တွေ့တဲ့အခါမှာဖော်ရွေတယ်လို့ဆိုလို့ပေါ့နော်အဲဒီစကလုံးလေးတွေရှိတယ်အဲ့တော့တန်ကျောင်းဘုရားစီကိုလာကြတယ်ဘုရားဘာသာမှလာတာမဟုတ်ဘူးဘုရားဘာသာမဟုတ်လဲလာတယ်လာပြီးတဲ့အခါမှာသူအစာပြီးဆွေးနွေးတယ်အရှင်ဂေါရမတဲ့ဟောဒီ ပြတ်တဲ့ကျောင်းဆောင်ကြီးဟာလုပ်ငန်းနဲ့ပြောမယ်ဆိုရင်အစဉ်စဉ်လှုပ်ထားတာပဲဖြစ်တယ်။ဖောင်ဒေးရှင်းချပြီးတော့အစဉ်စဉ်ဒီပြတ်တဲ့ကျန်တက်တာ။နော်။အစဉ်စဉ်လှုပ်ထားတဲ့လုပ်ငန်းစဉ်ရှိတယ်တဲ့။နောက်ပြီးတော့ကျွန်ုပ်တို့ပုံနာတွေမှာလည်းပဲ ဖေးတင်တင်ကြပြတဲ့အခါမှာအဆင့်ဆင့်တင်ကြပြတာရှိတယ်။သူအတန်းလိုက်ပါတော့နော်။ဆင့်ဆင့်တင်ရတယ်တဲ့။တခါလေးအတက်တင်နဲ့မြားပြစ်၄ချင်းတဲ့ကြောင်းတွေကလည်းပဲသူအဆင့်ဆင့်ပဲတင်ရတယ်တဲ့။ကျွန်ုပ်တို့တင်ချသမားတွေကလည်းပဲတင်ချတင်လို့ရှိရင်နဲ့အဆင့်ဆင့်ပဲတင်တယ်။သူအဆင့်နဲ့သူတင်သွားတာ။ ပထမတင်ချကျောင်းသားတယောက်ရလာပြီဆိုလို့ရှိရင်တဲ့ပထမဆုံးအနေနဲ့စပြီးဆုခိုင်းတာပါဆိုခိုင်းတတတိတစာစာဆုခိုင်းတယ်နော်ဧကံဧကကံတတတိတနော်နှစ်တတိနှစ်သုံးတတိသုံးအရိယာနေပြီးတော့ဟိုတနှစ်သုံးနေရာနေစပြီးတော့နောက်ဆုံးမှာနော်ရှည်အတွက်ခိုင်းနေ
ปูปูวิโรขณะนี้ตุตุวิโรยิตะไคเนศาท่องที่อย่างยิตะไคเนเอริโดซะพี่รอตะพี่ยีจินแค่ละอ๋อตื่นชาฤาโลตื่นไปเลยเอริโลอคุโลอตปัญญาตื่นในขณะมาอสิ้นสิ้นลุยะตะโลอศีพยาเยธรรมวินัยสวยธรรมเนี่ยสมมาได้ที่สมมาตาธนามาเลยเว้ยอสิ้นใดตื่นอยู่ผู้อสิ้นใดตื่นเนี่ยสนิทရှိပါသလားဒါမေးတာเนาะအစဉ်တိုင်းတင်နေစနစ်ရှိသလားရှိတယ်လို့ပြောနိုင်သလားဆိုတော့ညဆော့ပြားဖြေးတာအရှိတာဘောတဲ့ဘာနဲ့ဥပမာတူတော့ဆိုရင်မြင်းအတက်တင်ဆရာလေးဟာအာဇာတိအာဏီမြင်းမျိုးကောင်ရလာပြီဆိုလို့ရှိရင်ပထမဆုံးစကြဝဠာနေစားပြီးတော့သင်ပေးတယ်မြင်းနိုင်မှုရဆက်ကအဋ္ဌကပေါ့နော်ဒါကြောင့်မြင်းပစ္စတ်ထဲမှာတန်ချက်တန်ယူထည့်ပြီးတော့အဲ့ဒီမြင်းကိုပထမဆုံးသင်တယ်အဲ့ဒါကစားသင်ไข่เนี่ยโหตั้วดิตั้วสัจโจกันพี่รออเมสวะพะยาก็มุขตานะลูกขอได้สัจโจอ่ะนี่ซะพี่รอไข่เนี่ยหลุดออกบลาที่อ่องไข่เนาะสิเสียอะไรอ่ะปิ้งกูปรายะไข่นาดิรุอ๋อจาเว็บพอปี้ดาดิที่อ่องนอกสงมาเมียนตัดตินนี่สิမြင်းတက်အတက်တင်ကလည်းပဲအများကြီးရှိတယ်မြင်းစည်းအတက်ကလည်းအများကြီးရှိတယ်ဗမာရဆိုရင်လည်းမအင်းဝခိကအင်းဝဘယင်ဒုတိယမင်းကောင်ဟာမြင်းစည်းတက်16မျိုးတက်တယ်လို့ရဆိုရင်စာအုပ်ထဲမှာဆိုထားတယ်ပြေးနေတဲ့မြင်းကိုနောက်ကနေလိုက်ပြီးခုံတက်နိုင်တယ်တော့အဲ့လိုထိကျွမ်းတယ်ပေါ့မြင်းပြေးနေတော့မတက်ရတယ်ပြီးတော့မြင်းကြောပေါ်မှာစီးရင်မြင်းပိုက်အောင်ကနေလှည့်ပတ်ပြီးတော့ကြောပေါ်ပြတ်တက်တယ်အဲ့ဒါတော့ကျွမ်းတယ်လို့ပြောတာပေါ့ဟိုကလှမ်းနဲ့လှမ်းထိုးရင်သူကမြင်းအောင်ဝတ်လိုက်တယ်မြင်းပိုက်တော့ပတ်တော့ဝတ်လိုက်တယ်တော့အဲ့လိုဒုတိယမင်းကောင်ဆိုတဲ့ဘယင်းဟာမြင်းစီးတက်16မျိုးတက်တယ်လို့အဲ့လိုဆိုထားတာရှိတယ်အဲ့တော့မြတ်စွာဘုရားဥပမာအနေနဲ့ပြောတာအာဇာနည်မြင်းတစ်ကောင်ကိုသင်လို့ရှိရင်ဘုခာတာတာဆိုတယ်ဒီဖဇမတန်ထဲပြီးတော့စပြီးတော့အဲ့ဒီကနေစပြီးတော့ကြိုတက်ပြီးတော့စသင်တာတဲ့အဲ့ဒီတိုင်ပဲတဲ့ဆုံးမရမဲ့တပြည့်တူဦးရလို့ရှိရင်တို့ကလည်းပဲအစင်တိုင်းပဲသင်တယ်ကျောင်းသားတိရောက်လာလို့ရှိရင်ဘာစာဆိုတော့မြတ်စွာဘုရားသင်္မုန်ကြီးပြတာအိဟိတွန်ဘိက္ခုသီလဝါဟောဟိသာသနာ့ဘောင်းဝင်လာပြီဆိုလို့ရှိရင်လာအင်းပထမဆုံးကိုကျင့်သီလနဲ့ပြည့်စုံတည်လို့ချင်းနော်ကိုကျင့်သီလနဲ့ပြည့်စုံတည်လို့ချင်းပါတိမောက္ခသံဝရတံဥတောဩပါတိမောက္ခသံဝရတံဥတောวิหรหิกุกกุกาเวซ้อมชอบไปฤเนกูจินเตยาฤเนทิ้งทิ้งซ้อมชอบไปรอนี่อาสาระขอสาระตัมปันโนกูลงยามะอลุกูลุกกูเยเนเป้ด้วยมาเวนี่อาสาระขอสาระสระอาสาระสระกูไล่นายามะเฉ่ขอสาระสระกูเยเนเป้အဲ့တော့လောကမှာကိုတက်ပဲနဲ့ကိုနေရတာဘုန်းကြီးကလူတွေလှုပ်ထဲသွားရှုပ်ရင်အဲ့ဒါခေါ်စရာမဟုတ်တော့ဘုန်းကြီးကဘုန်းကြီးနေတယ်မှာပဲနေဘုန်းကြီးလှုပ်တူတူဆိုလို့ရပါတော့နော်ကုန်းတဲ့ကလည်းကုန်းတဲ့လှုပ်ပဲလှုပ်လဲသမားလည်းလဲသမားလှုပ်သူများတဲ့ဝင်မရှုပ်နဲ့လို့ဆိုလို့အဲ့ဒါ
အာစာရခောစာရတမ္ပနောနော်ကိုလုံးမဲ့အလုပ်ကိုလုံးကိုရဲ့ဘောင်အတွင်းမှာပဲနေလို့ပြောတာဘောင်မကျော်သေးနဲ့ဒါတိတ်အရေးကြီးတာပေါ့ဘောင်ကျော်ပြီဆိုရင်ပြဿနာတက်မှာပဲလေဘုံကြီးကလူလူလှုပ်သွားလို့ရင်ကဲခံမှာပဲအဲ့ကြတယ်အဲ့ဘုံကြီးကဘုံကြီးလှုပ်ဘုံကြီးဘောင်နဲ့မှာပဲနေကိုလုံးမဲ့ကိစ္စကိုလုံးတာကိစ္စမတူယုံစံကိုကိစ္စပဲကိုဟောမှာနော်အဲ့လိုဆိုလို့ကိုလုံးမဟုတ်တော့ဝင်းရှုပ်ရင်မရအဲ့တော့မြတ်စွာဘုရားသာသနာ့ဘုံယဟန်တော်ဝင်လာရင်မင်းသီလနဲ့ပြည့်စုံနေအဲ့သီလဆိုတာပါဠိဘောခလာတဲ့သိက္ခာပုဒ်တွေတိုင်းကျင့်ကျင့်ရမှာကဓာရိဓာရိပြီးတော့ကိုဘောင်အတွက်မှာပဲကိုနေသူများနဲ့ပဲကိုမခုနဲ့အာစာရကောစရသမနောအနုမတေတဝိသေတုဘိယတတဝိတမရာယသိက္ခတိသိက္ခဝရေတုသမ္မထားတဲ့ဥပရိစိကံနေပေါ်မှာတဲ့အသေးဖွဲရစပြီးတော့မချိုးဖောင်းနဲ့အသေးဖွဲရစပြီးတော့အပြစ်လို့ရှုမြင်ပြီးတော့နေအသေးဖွဲရစပြီးတော့ဟိုအပြစ်မှန်သမျှကိုဖေးရအနေတခုနေနဲ့ကြည့်ရှုပြီးတော့နေရမယ်အဲ့ဒါစာသင်တာပဲအဲ့ဒီလူနေထပ်ပြီးဆိုတဲ့အခါကျတော့တဆင့်တက်တယ်သီလနဲ့ပြည့်စုံပြီယန္တိလုံးဝမဲ့လုပ်ကိုလုတ်တက်လာပြီယန္တိရဲ့အနေထိုင်ဘောင်တွင်းမှာပဲနေတယ်သိက္ခာပုဒ်နဲ့ပတ်သက်ပြီးခယူးဆိုင်တက်လာပြီဆိုရင်နောက်တဆင့်တက်ยะนะทีนี้อ่ะนี่สาပြီးတော့မျက်စိနာနာလယကာယလို့ခေါ်တဲ့ဒွါရ6ပါးဣန္ဒြေ6ပါးတကားလုံအောင်ဆောင်လူရဲ့ခန္ဓာကိုယ်မှာတကား6ပေါက်ရှိတယ်မျက်စိကနေပြီးတော့ဒါတင်စားပြီးတော့သုံးတဲ့တကားပေါ့ထိုးဆိုတကားဆိုတင်စားပြီးတော့သုံးမျက်စိကနေပြီးတော့ဆင်းအာယုန်တွေဝင်လာမယ်အမျက်စီကမြင်တာကိုပြောတာနော်နားကအတန်လေးဝင်လာမယ်နှာခေါင်းကအနက်ဝင်လာမယ်တော့ကမမျက်စိနဲ့မြင်ရတဲ့အဆင်းရှိတယ်နားနဲ့ကြားရတဲ့အတန်ရှိတယ်နှာခေါင်းနဲ့နားရှိရတဲ့နားရှိတယ်လျှာနဲ့သိရတဲ့ရတာရှိတယ်ခန္ဓာကိုယ်နဲ့ထိတွေ့ရတဲ့ထိတွေ့ရှိတယ်စိတ်ကူးကြံစီရတဲ့အာယုန်တွေရှိတယ်အဲ့ဒီအာယုန်တွေဟာဒီ ద్వార ကနေဆင်းဆုံးပြတ်ဝင်နေမှာပဲဟုတ်တယ်လူဆိုတာပဲရှိတာ။နောက်ကျောကဘာမှဝင်မှာမဟုတ်ဘူး။ဝင်တာမျက်လုံးကဝင်တယ်၊နားကဝင်မယ်၊နှာခေါင်းကဝင်မယ်၊လျှာကဝင်မယ်၊ကိုယ်ကဝင်မယ်၊စိတ်ကဝင်။ကိုယ်ကိုယ်လည်းစဉ်းစားကြည့်။အဲ့ဒါဝင်ပေါက်တွေပဲ။အဲ့ဒီဝင်ပေါက်တကားတွေကိုလုံအောင်ဆောင်လို့ပြောတာ။ဝင်ပေါက်တကားတွေကိုလုံအောင်ဆောင်ဆိုတော့ဘယ်လိုလုံအောင်မှာတော့ဆိုတော့မျက်စိနဲ့အဆင်းမြင်ပြီဆိုရင်မင်းပုံတရားနေမမှတ်နဲ့။ဩငါမြင်တာမြို့သမီးကိုမြင်နေဘသူမြင်နေဘဲဝမြင်နေအဲ့လိုပုံပန်းတရားနေမမှတ်နဲ့မြင်နေပဲထားမာနုပြည့်စုံမျက်နာကဘယ်လိုမျက်ခုံးကဘယ်လိုလက်ကဘယ်လိုအသားကဖြူတယ်အသားမဲတယ်အရာမောဒါလေးမကြည့်နဲ့မြင်တဲ့အရာတိုင်းမှလိုက်ပြီးတော့မကြည့်နဲ့လို့ပြောတာနော်ဒါမျက်စိကိုတတိထားပြီးတော့ဆွမ်းရှောက်အဲ့ဒါဒီမကြည့်နဲ့တဲ့ယတဝတိကရဏမေနံဣန္ဒြိစက္ခုန္ဒရိယအတ္တဟုတံဝိဟရန္တံအေးမျက်စိကိုထိမ့်ထိမ့်သိမ့်သိမ့်မနေဘူးဆိုလို့ရှိရင်တဲ့အဲ့လိုထိမ့်ထိမ့်သိမ့်သိမ့်မနေတဲ့ပုဂ္ဂိုလ်ကိုအဘိဇာဆိုတဲ့လောဘဒေါမနတဆိုတဲ့စိတ်ခံစားချက်တွေသို့မဟုတ်ဒေါသတွေသို့မဟုတ်တခြားအကုသိုလ်တွေဟာအတင်းအကျပ်လိုက်ပါလာတဲ့မြင်တဲ့အပေါ်မှာအဲ့ဒီအကုသိုလ်တွေဖြစ်တယ်လို့ပြောတာနော်အဲ့ဒါကိုမထိမှုဆိုရင်မြင်တာကိုအကြောင်းပြုပြီးလောဘဖြစ်မယ်ဒေါသဖြစ်မယ်နော်လောဘဖြစ်မယ်ဒေါသဖြစ်မယ်အဲ့ဒါကိုထိမှုမင်းကျင့်ရမယ်စက္ခုန္တရေကိုထိမှစက္ခုန္တရေကိုဆုံးရှုံးပါစက္ခုန္တရေမှာဆောင်စည်းမှုလုပ်ပါအဲ့တိုင်းပဲနာဩဒိန္ဒရီကနေန္ဒရီစီဝိန္ဒရီကာယိန္ဒရီမနေန္ဒရီ
မထိန်ဘူးဆိုရင်လောဘဒေါသတွေလာလိမ့်မယ်အဲ့ဒါတွေမဖြစ်ရအောင်ဣန္ဒြေ၆ပါးကိုထိန်းသိမ်းဆောရှောက်တဲ့အလုပ်ကိုလေ့ကျင့်ဆိုပြီးတော့တန်းပြီးကမ္မထံဟောတာမဟုတ်ဘူးပထမသီလဒုတိယမျက်စိနာနာလျာကာယဝင်လာမဲ့ဟာတွေကိုအကုသိုလ်မဖြစ်အောင်ထိန်းခိုင်းတာအဲ့ဒါထိန်းတာအလေးကျင့်ရသွားပြီဆိုလို့ရှိရင်ဘာသာထိန်းခိုင်းတယ်ရဟန်းလာခဲ့ကဲဒါပြောမဲ့နားထောင်မင်းအစာအာဟာရစားတဲ့အခါမှာပဋိပညာနဲ့စားနော်အတိုင်းတာသိပြီးစားမယ်အတိုင်းတာဆိုဒီမှာဘာကြောင့်စားတာအတိုင်းတာတခုစားတဲ့နဲ့အတိုင်းတာတခုနော်ကိုယ်နဲ့သိမသိသိတာတခုအဲ့ဒီဘောဇနီမတ်တင်ညူတာဘောဇနီမတ်တင်ညူအတိုင်းတာနဲ့သိပြီးစားဆိုတာဘာပြောတာတော့ဆိုပတိသင်္ခယောနိသောအာဟာရအာဟာရယတိမင်းအစာစားတော့မယ်ဆိုရင်အသိပညာနဲ့ဆင်ញင်ပြီးမှစားဒီတိုင်းအရင်မစားနဲ့စဉ်းစားလိုက်ဦးငါစားရဟာပြော့ဖို့စားရလားရှင်မူမေးလျောဖို့စားရလားကိုကိုလှအောင်ပါအောင်စားရလားကိုကိုအသားတွေပြည့်ဖြည့်အောင်စားရလားမဟုတ်ဘူးအဲ့ဒါတည်းမစားရဘူးအဲ့လိုစားတာမဟုတ်ဘူးအဲ့ဒီရွက်ချက်မပါဘူးဒါဖြင့်ဘာအတွက်စားရတော့ဆိုဟောရိခာကိုကာယကြီးတည်တတ်မှုအတွက်ညတ်တာဖို့အတွက်မမြမတလို့အာဟာရမရှိလို့ရှိရင်ပင်မဆင်းမှုတွေဖြစ်နိုင်တယ်ညတ်သောအကျင့်ကိုချက်နိုင်ဖို့အထောက်အကူဖြစ်ဖို့သာစားရမယ်ကိုစားရအဲ့ဒီအတွက်စားတယ်လို့နှလုံးသွင်းပြီးတော့စားအဲ့လိုစားခြင်းဖြင့်ပုရဏိသဝေရဏပဋိဟင်္ဂါမိမစားခြင်းကြောင့်ဆာလောင်မုတ်သိက်ကစတိတ်ဖြစ်တာတွေပါတွေအကုန်လုံးအဲ့ဒီယောဂါလည်းမဖြစ်စေရဘူးပြောရမယ်နဝင်းသဝေရဏနောက်ပါတေသမိစားခြင်းကြောင့်အလွန်ကျွန်စားခြင်းကြောင့်ဖိုက်တင်းပြီးအစာမကြေယောဂါဒါမျိုးတွေနေဖြစ်စေနေတိုင်းတာတစ်ခုနဲ့စားရှန္တရာသမေဘဝိတ္တိနဝိဇ္ဇတာသာဖာသူရတော်စားငါစားခြင်းကြောင့်နေလို့ထိုင်လို့လည်းကောင်းရမယ်။နော်အလုံးမကြောမစားရင်နေလို့ထိုင်လို့ထွင်းစားပြီးတော့အဲ့ရတဲ့လဲအဲ့ရတာမျိုးမဖြစ်စေတော့။ပိုက်လေးပြီးတော့အဲ့ရတဲ့လဲအိတ်ထားတော့။အဲ့ဒါမျိုးဒီနေရာမှာအစာကြည့်တဲ့ပုံနာရည်အကြောင်းလည်းရေးလေးရှိကြတယ်ပေါ့နော်။အဲ့ဒါမဲ့အဆိုးဆုံးကတော့ဘာတော့ဆိုရင်ဗုဒ္ဓဝမိကဒီအာဟာရဟတ္ထာအာရထဆိုထမင်းစားပြီးမထနိုင်တော့ထမင်းမွဲလာပါအောင်ဆွဲထုပါအောင်ဆိုတာဖြစ်ရတယ်။ဖိုက်လေးလုံးအချင်းအဲ့လိုပုံကမျိုးတွေအဲ့ဒါမျိုးတွေမဖြစ်စေနဲ့လို့စားပြီးတော့သင်ပေးရမယ်တဲ့အဲ့ဒါစားခြင်းနဲ့ပတ်သက်ပြီးအသိပညာနဲ့စားဖို့အဲ့ဒါကိုဆရာတော်ကြီးတွေကပြလှုပ်ပေးထားတာဣတိစားဖို့အမဲမဲကိုမြည့်ရမှန်ကြွလှပါရေးစမ်းစားဒီဟာကိုကပြလှုပ်ထားတာနော်အဲ့ဒါဟာမတ်တင်ညူလို့ခေါ်တယ်။အသိဉာဏ်နဲ့စားတာ။အဲ့ဒါကိုသင်ပေးရမယ်တတိယအဆင့်အနေနဲ့။အဲ့လိုသင်လို့တတ်သွားပြီဆိုတော့သရုပ်ထအဆင့်အနေနဲ့ပါသင်ရမှာလို့ဆို။ကဲလာ။မင်းစားတတ်ပြီ။စားတတ်လို့ရှိရင်ဒီနေ့ကုန်မှာအလုပ်လုပ်ရမယ်။နေ့ရောညရောလုပ်လို့ရမယ်။နိုးနိုးချာချာအလုပ်လုပ်ရမယ်။အဲ့လိုလားသာဂရိယအနုယုံစေရအနုယုံစိတ်တော်ဝိဟရာဟိနူးနူးကြာကြာကျိုးစားပြီးတော့နေနူးနူးကြာကြာကျိုးစားပြီးနေဘာလို့အောင်လဲနေအခါမှာဆိုရင်စဉ္ညာလျှောက်လိုက်ထိုင်လိုက်နော်စဉ္ညာလျှောက်လိုက်ထိုင်လိုက်အိတ်တာမပါဘူးနော်လမ်းလျှောက်မယ်ထိုင်မယ်အဲ့ဒီအချိန်မှာကိုယ်စိတ်ထဲမှာဝင်ရောက်ပြီးနှောက်ရက်လာတဲ့လောဘဒေါသစတဲ့ဏိဝရဏတရားတွေကိုရှင်းထုတ်ရမယ်။မဖြစ်အောင်ထိရမယ်ရှင်းထုတ်တယ်ဆိုမဖြစ်အောင်ထိရအောင်။ညကျတော့၃ပိုင်းခွဲလိုက်တယ်။ပထမယံအခု6နှစ်ရနေပြီးတော့10နှစ်လောက်ထိတာပထမယံခေါ်တယ်။10နှစ်ဟိုဘက်2ချက်ထိုးလောက်ထိအောင်မစ္စည်းမယံလို့ခေါ်တယ်။နှစ်နှစ်ဟိုဘက်ကနေပြီးတော့ပစ္စည်းမယံလို့ခေါ်တယ်။ညကိုယံ3အပိုင်းချ3ခုနဲ့တတ်မှတ်လိုက်တယ်အဲ့တော့
ညအခါမှာပထမယံဆိုလို့ရှိရင်စဉ္ညံသွားထိုင်နေပါလို့တလို့ပဲလို့မစ္စည်းမယံရောက်တဲ့အခါကျတော့မင်းအပန်းပြေပြီးတော့အိတ်အိတ်ပုံအိမ်ဤတောင်တင်ပေးထားတာလက်ရဘက်ကိုဆောင်းဆောင်းပြီးတော့ထူးစစ်နှစ်ခုချင်းမျက်စိနှစ်ခုမထက်အောင်နည်းနည်းလွှဲပြီးတော့ထားပေါ်ချီတော့တစ်ဖက်ဆောင်းအိတ်ပဲလက်မအိတ်နဲ့ဖေဘက်ကိုလည်းဆောင်းမအိတ်နဲ့ညာဘက်ကိုဆောင်းအိတ်အိတ်တဲ့အခါမှာဒီတိုင်းပဲအိတ်နဲ့ဘယ်ချိန်ထမင်းဆိုတာကိုစိတ်ဆုံးဖြတ်ပြီးမှအိတ်အဲ့လိုအိတ်လို့ရှိရင်အဲ့ဒီချိန်နိုးကိုနိုးတယ်စမ်းသပ်ကြည့်ပေါ့စမ်းသပ်ကြည့်အိတ်တဲ့အခါမှာစိတ်ထဲမှာဘယ်ချိန်ရရင်ထမင်းဘယ်ချိန်မှနိုးရလဲဆိုပြီးတော့အိတ်အဲ့ချိန်နိုးအပြင်းကြီးဆက်အိတ်ရင်တော့မရတော့ဘူးပြင်းမကြည့်ပဲနဲ့အလုပ်လေ့ကျင့်ရ။ချို့ကျတော့နိုးရတဲ့နဲ့ပြင်းထားမှပြင်းနေတဲ့ဆက်အိတ်။အဲ့ဒီလိုညလက်မှထားပြီးတော့နောက်မနေ့စောစောပစ္စည်းမှရံနှစ်ချက်ကြော်တဲ့ချိန်မှအိယာထား။ထားပြီးတော့စဉ်ညံသွားတယ်လမ်းလျှောက်တယ်ကနလိုနေလိုအလိုပဲကိုယ်ရင်နဲ့နှလုံးနဲ့မှာလောဘတွေမဖြစ်အောင်ထိမ့်သိမ့်ရှောက်ရှောက်တယ်တောသားတွေကမ္မထာနဲ့နေတယ်ပေါ့အဲ့ပဲအဲ့ဒါတရားအထုတ်တာတရားအထုတ်တဲ့အချိန်တွေဒါ time table ပဲနော်ရှိသားတွေမှာ time table ဆွဲရင်အဲ့တိုင်းပဲဆွဲရမှာ၄နိုင်တော့အိတ်ခွင်ရှိနိုင်ငံညာသားတွေကအဲ့ဒီစီကံတွေ့တဲ့အခါကျတော့သူတို့ငငယ်လေးတဲ့တင်တာလူတယောက်ဟာ၈နှစ်အိတ်မှကျမ်းပါတယ်လို့ထင်တယ်။အဲ၄နှစ်လောက်တဲ့အိတ်ရမယ်ဆိုနည်းနည်းတွန့်သွား။နိုင်မဲ့သူတို့တရားအထုတ်ရင်အထုတ်ရင်နောက်လုံးဝမအိတ်ဖဲတော့နေသွားတယ်။ကျမ်းမရေးမထိခိုက်ဘူးဆိုတော့သိသွားတယ်နောက်ချတော့။မထိခိုက်။သူတို့တင်ထားတာနဲ့တတော်စီဖြစ်နေ။သူတို့ကလူတယောက်ဟာဒီနေ့ကို၈နှစ်အိတ်မှစံချိန်မီတယ်ပေါ့။အဲ့လိုဆိုအခုမြတ်စွာဘုရားစနစ်ရကြတော့အလောက်မအိပ်ရဘူးလို့ဆိုလို့အဲ့ဒါလေးချက်ဒီလိုတင်လိုက်တဲ့အခါသူအလေးချက်ကောင်းကောင်းရသွားပြီဆိုရင်နောက်တစ်ဆင့်တက်နောက်တစ်ဆင့်တက်တော့ဘာတင်လို့ဆိုလာကိုရောတတိအတိနဲ့နေမအားလုံးလို့ကိုရောတတိထားလို့အတိနဲ့လို့နော်တတိထားမှတိတာဖြစ်တယ်တတိယဘာလို့တာတော့ဆိုရင်ကိုလုံးမဲ့အလုတ်ပေါ်မှာတတိကတ်ထားလိုက်။ဘာလုံးတယ်ဆိုတာသိနေအောင်။လူတွေမှာစဉ်းစားကြည့်လေထိုင်းနေတဲ့ဆိုတာထိုင်းနေတယ်လို့သိမှမသိတာ။ဘယ်နှခါသိတော့ကိုကထိုင်းနေတောင်တွေမြောက်တွေတွေးအိတ်နေရောသိလားမသိဘူး။ကိုတွေးခြင်းနဲ့နေရတွေးနေ။ကိုဘာလုံးနေတယ်ဆိုတာသိကိုမသိတာ။မသိဘူး။သိတဲ့ထင်းနေတယ်နော်။ကိုယ်ဘာလုံးနေလဲအသိကိုမသိတာလူအသာထိုင်နေစိတ်ကတခြားရောက်တော့လုံးနေတာနဲ့သိနေတာနဲ့တခြားစီဖြစ်နေအဲ့တော့ဘာနဲ့တူတော့ဆိုအိနေကားတွေဖွင့်ပြီးရှောက်လဲနေတယ်တူခန္ဓာကိုယ်နဲ့တတိယမကတ်ဖို့ဖြစ်နေအဲ့ဒါကိုပြန်လေ့ကျင့်တာခင်ဗျာပြန်လေ့ကျင့်ခန္ဓာအဲ့တတိသံစေညာလေ့ကျင့်ခံလို့ခေါ်တယ်အဲ့တော့လူကတွေးကြံတွေးငေးကြံငေးတတ်တဲ့ဝါသနာရှိတာကိုတွေးကြံတွေးငေးကြံငေးနေမှာဆိုလို့လာတတိအတိနဲ့နေရှေ့ကိုခြေလန်းနေနောက်ကိုဆုပ်တယ်မဆုပ်ခင်အတိထားရှေ့ကိုခြေလန်းတော့မယ်တတိထားနောက်ကိုဆုပ်တော့မယ်တတိထားဘာရှိတော့အမှန်တမဲမဆုပ်လိုက်နဲ့လူတွေသွားကြရှင့်ရုတ်တက်ထားတာထားတော့မယ်ဆိုတော့မသိဘူးလေရှေ့ခြေလန်းနေဆိုတော့မသိဘူးနောက်ဆုတ်တဲ့ဆိုတော့မသိလိုက်ဘူးကိုဇောနဲ့ကိုပဲတယ်လီဖုန်းလာတဲ့ဆိုထားတော့တယ်လီဖုန်းလာတဲ့အာယုံပေါ်မှာရောက်နေကိုဘာလုပ်တဲ့ဆိုတော့မသိဘူးနော်အဲ့ဒါကြောင့်ဥပိ္ပကံတိကံနေရှေ့ရွှေတယ်ဆိုတော့သိနောက်ရွှေတာဆိုတော့လည်းသိရမယ်ဒါတစ်ချက်နောက်တစ်ခုကဘာတော့ဆိုအာလောကိတ္တိဝိလောကိတ္တိကိုကြည့်တယ်ကြည့်တာတောင်မှပဲတတိအတိနဲ့ကြည့်ငါဘာကြည့်တာလဲအဲ့ဒါလည်းသိအောင်လုပ်ကြည့်တာမသိလိုက်ဘူးလေမြင်တဲ့လူပဲသိတာဘယ်သူလာတဲ့ဒါပဲသိတာ तू ကြည့်တယ်ဆိုတာမသိဘူး
ูชีโร่เนี่ยสามดีน้าวเด็กก็บาลว่ามาร้องสิเล็กกุยระชีกุยระเลสันนะชีสันนะกูเล่นเลยเว้ยกูกุยจันทร์รู้กุยมาลุมาหูมากุยกันอ่ะกุยจันทร์เนี่ยใส่ผิดเด้ตีอย่างลุสั่งลุเชนเนี่ยสั่งยันเนี่ยใส่ดีอ่ะยันผิดเด้เอร่าเลยตัดดีเนี่ยดีเนี่ยลุเด้ตัดดีเลยเสียไหมตัดดีเลยเสียตัดดีสุดาโรกูบาลุเด้สุดามายาอัตติสราจะรอพระช่องหลุดเด้กูหลุดเด้นี่อ่ะอันนี้เกินล่ะสัตว์ดาริวาติอ๋ออันนี้ไม่เกินหรอกไอ้อะไรตริมทาติด้วยจ้ะยีจูกันเนี่ยฉ่อเลยล่ะรู้หูหน้าฉ่อเลยล่ะดีหน้าฉ่อเลยอะไรผิดอ่ะอะไรอัตติตริแม่ตัวล่ะบ่เนาะอะไรอ่ะสาวิติอ่ะแม่เด้นอกตะคู่ก็บ่ารู้อวุสาเปลี่ยนหมดถ้ารู้พุ่งนี้ฤาจะรอติงงานเปลี่ยนน่ะตะเบกไกลน่ะအဲ့တော့မသိလို့ရှိရင်ငါကသွေးကြိုက်နော်မဟုတ်ဘူးသူကမောကျင်ရမော့ခလုတ်တိုက်သွေးကြကွဲခွက်ကြကွဲစွန်းကြပကံကြကိုယ်စိတ်ကတခြားရောင်လာကိုယ်ဘာလုပ်နေတယ်ဆိုတာမသိဘူးခွက်ကိုင်းနေတယ်လည်းမသိဘူးအဲ့လိုနဲ့ကွဲပေါင်းများလာနော်အဲ့ကြောင့်အဲ့ဒါလည်းတတိအတိနဲ့ကြိုက်ရမယ်နောက်တစ်ခုကဘာလို့ဆိုအတိတိပိတိခာယိတိတာယိတိအတိတဆိုတာစားတာပိတဆိုတာတောက်တာခာယိတဆိုတာဝါစားတာဟိုခာယိတဆိုတာခဲပွဲမုံကျွတ်ကျွတ်ဝါစားတာမျိုးအတိတကထမင်းစားတာထမင်းစားတာခဲပွဲဝါစားတာရေတောက်တာသာယိတဆိုတာရက်စားရက်သလိုရှာနေရက်တာအဲ့ဒီကိစ္စတွေမှာလည်းငါပါလုံးနေတယ်ဆိုတော့သိရမယ်နော်ပါလုံးတယ်ဆိုတော့သိရမယ်နောက်တစ်ခုကျတော့ကုန်ကုန်ပြောမယ်တွိုင်းလက်ထက်ဝင်သည့်ဥ္စရာပတ္တဝကမေဥ္စရာပတ္တဝကမဆတွိုင်းလက်ထက်ဝင်တာကိုလည်းသိတော့ကျမရဲ့အနေနဲ့ပြောမယ်ဆိုလို့ရှိရင်လေကိုနောက်ဖေးနောက်ပြီးသွားတဲ့အခါမှာဘာအယောင်သွားတာလဲတတိထားချင်းစီးသွားတဲ့အခါဘာအယောင်သွားတာလဲတတိထားချင်းအဲ့ဒါတတိမထာလို့ယောဂရပြီဒုက္ခရောက်သွားတဲ့လူတွေအများကြီးရှိဥမာမေဝန်နေ plus 2တွေအနက်တွေသွားနေတဲ့ဆင်အဲ့ဒါအစာရင်သွေးကြောပေါက်နေတယ်သွေးတွေသွားရဆိုရင်တော့အစာရင်သွေးကြောနဲ့မဆိုင်ဘူးအပြင်းမှာဖြစ်တာ plus 2ဆိုရင်အနက်တွေသွားနေပြီကတ္တရာစီလို့နက်တဲ့ဆင်အဲ့ဒါအရေးကြီးနေပြီဒီသွေးကြောပိတ်မှာမပိတ်ရင်မရအဲ့ဒါမျိုးစီးဆိုရင်အယောင်တွေကဘာဖြစ်နေတယ်ဆိုတာနော်စီကြိုရှိမှတတိထားမှာမဟုတ်ဘူးတတိထားမှာနောက်တစ်ခုကဘာလို့ဆိုလို့ရှိကတိထိတိနိသိဉ္စီသုတ်တိသရတိဘာတိတိတုံဏိဘဝေသွားတဲ့အခါဖြစ်စီရက်တဲ့အခါဖြစ်စီထိုင်တဲ့အခါဖြစ်စီအိတ်တော့မဲ့အခါဖြစ်စီအိယကနိုးလာတဲ့အခါဖြစ်စီစကားပြောပြီဆိုတဲ့အခါဖြစ်စီတိတ်တိတ်နေတာပဲဖြစ်စီအားလုံးသိနေငါတိတ်တိတ်နေတာဘာနဲ့တိတ်တိတ်နေတာငါဘာတွေတွေးနေလဲစကားပြောတယ်ငါဘာတွေပြောလဲအဲ့ဒါနဲ့ပတ်သက်ပြီးတော့လေးချင်ခံလို့ရမယ်သူဓမ္မသတိဝိရဏသုံးပါလေအတိုင်းဟောတာပဲနော်အဲ့ဒါတတိကောင်းခြင်းရင်အတိညာစဉ်းစားတတ်ခြင်းရင်အဲ့ဒီဟာလေးချင်ရမယ်အဲ့တော့ကမ္မထံအထုတ်တဲ့ဆိုတာစဉ်းစဉ်သွားတာနော်စဉ်းစဉ်သွားတာအဲ့ဒါတွေဘလို့ပဲနဲ့ကြောပြီးတော့ထွက်သွားလို့အရောဖောင်ဒေးရှင်းမချပဲနဲ့တိုက်ဆောက်တယ်လို့ဖြစ်နေအဲ့လိုတတိသံမစင်ညာနဲ့ပြည့်စုံပြီဆိုတဲ့အခါရှစ်တက်ပြီးတော့သူ့ကိုဆုံးမကဲအခုပြောတာတွေပြည့်စုံပြီငါးချက်ရှိသွားပြီသီလရှိတယ်နော်အိနေရိသူကုဋ္ဌတ္တရဘောဇနိမတ္တညုတာနော်သံရိယနုယောကနောက်ပြီးတော့သီလနော်အဲ့ဒီငါးခုနဲ့ပြည့်စုံပြီဆိုတဲ့အခါကျတော့ရှေ့တစင့်တယ်ကဲလာကိုရတော့ရကြောင်းမှာသွားနေတိတ်ဆိတ်ငြိမ်သက်တဲ့နေရာကိုသွားတိပင်းအောင်မှာဖြစ်စီတော်ရဲမှာဖြစ်စီတောင်မဲဖြစ်စီ၆ကဘာမှာဖြစ်စီလိုင်းကူမှာဖြစ်စီသုတ်တံမှာဖြစ်စီတိုးတဲ့ကလွင်ပြင်းမှာဖြစ်စီနော်
ို့မဟုတ်လူတွေမိုးကိုရအောင်ကောင်းရုံအုံကြီးလှုပ်ထားတာပဲဖြစ်စေအဲ့ဒီနေရာတွေကိုသွားသွားပြီးဘသူမှမရှိတဲ့တစ်ပင်အောက်တို့နော်တောင်ကောင်းတို့၆တို့နော်ကန္တရာဆို၆တို့ခိရိကူဟာဆိုလိုင်ကူတို့သုတ္တနာဆိုတဲ့သင်္ချိုင်းတို့ပဏပဋ္ဌာဆိုတော်တဲ့ကလွင်ပြင်းကြီးတို့အဘောကတဆိုလွင်တီကောင်းတို့ပလာလပုံစကောင်ရုပ်ပုံတို့ကောင်ရုပ်ပုံစအထဲထဲမှာဝင်းခိုလို့ရအောင်လုပ်ထားတဲ့ကောင်ရုပ်အဲ့ဒီတွေကိုသွားပြီးနေပါဆွမ်းခံပြန်လာလို့ရှိရင်ဆွမ်းခံသွားပြီးပြန်လာလို့ရှိရင်တင့်မြင့်ခွေးထိုင်ခါအထက်ကိုဖြောင်းမြောက်ထားပြီးတော့တတိကိုနော်တတိကိုကမ္မထာအာယုံပဲကိုလွတ်ထားထွက်လေဝင်လေးဆိုထွက်လေဝင်လေးပေါ့ဘုရားနုဒရီဘွားရဆိုဖျားအာယုံပေါ့အဲ့လိုသွားပြီးတော့ကိုယ်ရင်နဲ့နှလုံးထဲမှာလောဘဖြစ်ရင်အဲ့ဒီလောဘမဖြစ်အောင်ထိဒေါသဖြစ်လာတယ်ဆိုဒေါသမဖြစ်အောင်ထိအိချင်းစိတ်တွေဖြစ်လာရင်အိချင်းစိတ်တွေကိုဖယ်ရှားအလင်းရောက်နဲ့ပွားအချင်းစိတ်ပေါလို့ရှိရင်နော်အချင်းစိတ်ပေါလို့ရှိရင်မျက်လုံးကိုပြူးနေအောင်ကြည်လက်တွေကိုပုတ်အဲ့မရရင်ယန္တထသစ်နေအလင်းရောင်ကိုကြည်အမောင်နဲ့မနေနဲ့အငှက်ဖြောင်းနေလေးရှိတယ်နော်နောက်ဥဒိစ္စကိုကိုဆတ်အယုံတခုတည်းပေါ်မှာစိတ်ကပြန်လွင့်နေတယ်စိတ်ပူပန်နေတယ်ဆိုရင်အဲ့တော့ဖဲတန်တရားတွေရှိတယ်ဆိုရင်တန်တရားပြောင်းအောင်လုပ်တော့ပြီးတော့အဲ့ဒီနိဝရဏတရားတွေကိုကိုယ်ကရှင်းထုတ်ပြီးတော့နေရမယ်တဲ့။ဖာနဲ့နေရမှာတော့ဆိုတမထချင်းစဉ်တစ်ခုကျင့်ပြီးတော့တမာတိချင်းစဉ်ကိုကျင့်ပြီးတော့နိဝရဏတရားတွေကိုရှင်းထုတ်လိုက်တဲ့။ဒါဆင်းရဲရပြီတရားစာထုတ်တာအဲ့ဒီကျမတရားစာအထုတ်တာ။ဒါမြတ်စွာဘုရားလက်ထက်ကချင်းစဉ်ပဲနော်။အဲ့ဒီလိုนิวรณะเตียรี่ကိုဖယ်ပြီးပြီးစိတ်ရဲ့အညစ်အကြေးတွေကင်းသွားပြီဆိုလို့ရှိရင်အဲ့ဒီကာမဂုဏ်အာယုန်တွေကဝေးကွာခြင်းကြောင့်ရရှိလာတဲ့နှစ်သက်ခြင်းချမ်းသာခြင်းပီတိဖြစ်ခြင်းစိတ်ချမ်းသာခြင်းဆိုတာနဲ့လွန်မှုနေတဲ့ပထမဇန်ဆိုတာကိုရရှိလာမယ်။တမာရီကောင်းလာလို့ရှိရင်အာယုန်တစ်ခုစူးစိုက်ရှုနေတာကိုဇန်လို့ပြောတာနော်ဆန်းလို့ပြောတာအဲ့ပထမဇာမှာခုနကကောင်းကောင်းအာယုန်နေတယ်လေ၊ကွာသွားပြီမရှိတော့ဘူး။အချင်းစိမ့်လည်းမရှိဘူး။ဘာမှမရှိတော့ပဲနဲ့ဒီအာယုန်လေးပေါ်မှာဆွဲမြဲသွားပြီဆိုတဲ့အဲ့ပထမဇာအဆင့်။အဲ့ဒီကနေပြီးတော့ဝိတက်ဝိစာရဆိုတဲ့အတွေးစိတ်တွေကိုဖယ်ပလိုက်။ဖယ်ပြီးတော့ကိုယ်စိတ်ထဲမှာကြည်နူးပြီးတော့ပီတိဒုက္ခနဲ့ပဲနေတဲ့ဒုတိယဇာကိုရတခါအဲ့ဒီပီတိဆိုတာတမာရီရဲ့အနောက်ဆက်ဖြစ်လို့ပီတိကိုဖယ်လိုက်တဲ့အခါကျတော့ဒုက္ခနဲ့ဧကကတာဒုက္ခရဲ့စိတ်တည်ငြိမ်မှုတမာရီရဲ့အဲ့ဒီနှစ်ခုထဲနဲ့နေတာကျတော့ဟောတတ္တယဆံလို့ခေါ်တယ်တခါဒုက္ခလည်းမရှိဘူးဒုက္ခလည်းမရှိဘူးဥပ္ပခာလည်းမရှိဘူးဒုက္ခလည်းမရှိဘူးဒုက္ခလည်းမရှိဘူးသောမနတ္တဒေါမနတ္တဆိုတာတွေလည်းစိတ်ပူပန်မှုတွေလည်းမရှိဘူးဥပ္ပခာဆိုတာလေးတစ်ခုပဲရှိတယ်အဲ့ဒီအမတမစင်ကြယ်ပြီးတော့တမာတိဆိုဟာကောင်းတော်တဲ့သုဋ္ဌာဆံကိုရောက်မယ်။ဒါဆံဆင်းစဉ်နိဗ္ဗာန်တည်းရှင်းပြီးတော့ဆံဆင်းစဉ်တက်တော်လို့ပြောလိုက်တာ။ဒါအလုံးဟာခုနှစ်ဆင့်ပေါ့နော်။ဆံအဆင့်ကိုတစ်ခုတည်းယူရင်ခုနှစ်ဆင့်။ဆံအဆင့်ကို၄ဆင့်ယူမယ်ဆိုလို့ရှိရင်တော့၉ဆင့်ဖြစ်တော့ဟိုတင်းပေါ့။60ကနေပြီးတော့တက်လာတာเนาะ60ဆို10ဆင့်ဖြစ်သွားတာပေါ့ဆံတစ်ဆင့်စီတစ်ဆင့်စီသွားလိုက်အဲ့ဒီမှာမြတ်စွာဘုရားကအဲ့ဒီလိုသရုတ်ထဇံထီအောင်ချင့်ခိုင်းပြီးတော့ဗာမေရှိတော့ဆိုအဲ့ဒီမှာတဲ့တမာရီတွေကောင်းသွားပြီးတော့တချို့ယဟန်တွေကဟိုရတ္တမေရတ္တဖို့ထီအောင်မရောက်သေးဘူးဒါပေမဲ့အဲ့ဒါကိုမျောလင့်ပြီးတော့ကြိုးစားအထုံနေကြတယ်အဲ့ဒါတခုတချို့ပုဂ္ဂိုလ်တွေကတော့
အတော်တရားတွေကုံပြီးတော့ယဟန္တာအဖြစ်ရောက်သွားကြပြီတဲ့ဒီလိုကျင့်တာ ਨੇ အဲ့တော့ဒီနေရာမှာခွဲလိုက်တာတချို့ပုဂ္ဂိုလ်တွေကသောတပန်တဂရကအနာကအစင်နဲ့နေကြတယ်ချို့ပုဂ္ဂိုလ်တွေကတော့ယဟန္တာအစင်ထိရောက်သွားတယ်အဲ့ဒီလိုရောက်သွားလို့ရှိရင်ထီဆန်ကျင့်စဉ်တွေဟာမြတ်မောဘုရားမှာချမ်းသာစွာနေဖို့ ਨੇ တတိတံပစဉ္ညာအလုံးငါဖြစ်တယ်ရန်နာဖြစ်လေဒီစံနေနဲ့နေတာပဲသောတပန်တဂရကနာဂမလည်းဒါရီနဲ့ပဲနေတယ်အဲ့ဒါမှစိတ်ထဲမှာအနောက်ရှက်ကင်းတာမန်နေလို့ရှိရင်တော့ပြောစရာဆိုစရာလေးရှိနေမှာပဲလေလူကအာယုန်နေနဲ့နေလို့ကတော့အာယုန်နောက်နေမှာပဲစိတ်ကမပါတော့အာယုန်ကတော့နောက်တာပဲနော်ရရှိထဲမှာရှုပ်နေမှာအခုလိုဇာအာယုံကမ္မထာအနေနဲ့နေလိုက်လို့ရှိရင်မြတ်မောဘုရားမှာဆန္ဒသာသာနေရတာဖြစ်တယ်လို့အဲ့ဒီဇာတိအောင်ပုံနာကြီးနားလဲသလောက်အဲ့ဒါလို့ရှင်းပြလိုက်တော့ထို့မှာဒီလိုချင်းစင်နေဆင်းစင်သွားတာယဟန်ဘုရားမှာဒီတိုင်းတက်သွားတာလို့ဆိုပြောတော့အဲ့ဒီမှာဟိုသင်္ချာဆရာကြီးကသက်စွာပြောရှောက်တယ်အရှင်ကောရမတဲ့အရှင်ဘုရားရဲ့တပည့်တွေကိုအခုလိုဆုံးမသွန်သင်ပြီးတော့ပြီးတဲ့အခါမှာတဲ့အာလုဟာနိဗ္ဗာန်ဆိုတဲ့အဆင့်ဟောအစ္ဆန္ဒနိဋ္ဌံနိဗ္ဗာန်လမ်းဆုံးပန်းတိုင်ကိုရောက်သွားကြလားတဲ့အချို့ကသုံးမဟုတ်အချို့ကမရောက်ဘူးတချို့ကရောက်တယ်တချို့ရောက်တချို့ကမရောက်ဘူးလို့ဖြစ်သလားဆိုတော့မြတ်စွာဘုရားကဖြေတဲ့အဲ့ဒီမိကုံငါရဲ့တပည့်တွေဟာတဲ့ငါဒီလိုဆုံးမတာတချို့ကနိဗ္ဗာန်ရောက်သွားတယ်တချို့ကမရောက်ဘူးတဲ့ဘယ်အကုန်လုံးတော့ရအောင်နော်အဲ့တော့တချို့ကရောက်တယ်တဲ့လမ်းဆုံးမနဲ့ရောက်တယ်ငါပြီးတဲ့လမ်းစဉ်အတိုင်းလောက်တာတချို့ကလမ်းဆုံးထီအောင်ရောက်တယ်တချို့ကမရောက်ဘူးတဲ့ဆိုတော့သူကထပ်မေးတယ်ရှင်ဘုရားတချို့ကအရှင်ဂေါရမအဲ့နိဗ္ဗာန်ဆိုတာလေအရှင်ဂေါတမပြောတဲ့ပန်းတိုင်ကြီးကလည်းရှိတယ်။အဲ့ဒီပန်းတိုင်ကြီးကိုသွားတဲ့လမ်းစဉ်ကလည်းရှိတယ်။ဆုံးမလမ်းညွန့်ပေးမဲ့အရှင်ဂေါတမလည်းရှိတယ်။သုံးခုစလုံးနော်။ဆုံးမလမ်းညွန့်ပေးတဲ့ပုဂ္ဂိုလ်လည်းရှိတယ်။နိဗ္ဗာန်သွားတဲ့လမ်းလည်းရှိတယ်။နိဗ္ဗာန်လည်းရှိတယ်။အဲ့ဒီလိုဖြစ်ပါရဲ့တန်နဲ့တချို့ကရောက်တယ်တချို့ကမရောက်ဘူးလို့ဘာလို့ဖြစ်တာတုံး။ထပ်မေးပြန်တယ်။အဲ့ဒီမှာမြတ်စွာဘုရားအေးမင်းဒီလိုမေးလို့ရှိရင်ဒီမေးခွန်းနဲ့ပတ်သက်ပြီးမင်းငါပြန်မေးမယ်ငါပြန်မေးမယ်မင်းကြိုက်တယ်လို့ဖြေတဲ့မင်းဟာရာဇဂျုမြို့ပြန်သွားတယ်ဆိုတာကိုနော်ရာဇဂျုမြို့သူကရာဇဂျုဘက်ကလာတယ်လို့ဆိုရာဇဂျုမြို့ပြန်သွားတယ်ဆိုတာရာဇဂျုကိုလမ်းညွှန်တဲ့နေရာမှာမင်းကျွမ်းကျင်နေမဟုတ်လားကျွမ်းကျင်ပါလေဟုတ်တယ်အေးအဲ့ဒါဆိုရင်လူတယောက်ကမင်းလမ်းမေးလိမ့်မယ်ရာဇဂျုဘေးကသွားတော့အဲ့လိုမေးတဲ့ကမင်းကဘယ်လမ်းဘယ်လမ်းသွားလမ်းမှာဖာတွေ့လိမ့်မယ်ဒီကနေ့ဆက်သွားဆိုရီမင်းလမ်းပြလိမ့်မယ်တဲ့လမ်းညွန်တဲ့အခါမှာသူကစနစ်တကျလမ်းညွန်နေရှိတယ်မသွားရမဲ့လမ်းကိုအရင်ပြောရတယ်သွားရတဲ့လမ်းကိုနောက်အဲ့မှာမင်းလမ်းနဲ့သွဲတွေ့လိမ့်မယ်ညဘက်ကမလိုက်နဲ့ဘယ်ဘက်ကလိုက်ဟောအဲ့ဒါမျိုးပေါ့မလိုက်နဲ့ဆိုတာအရင်ပြောလမ်းညွန့်တဲ့လူတွေရဲ့ထုံးစံအဲ့ဒါလို့လမ်းညွန့်လိုက်တဲ့အခါမှာတဲ့တချို့ကပြောင်းပြန်ပြန်သွားတယ်အဲ့လမ်းညွန့်တိုင်းမသွားဘဲနဲ့ပြောင်းပြန်ပြန်သွားတယ်အဲ့ဒီလူဟာရောက်ပါမလားအေးနောက်တစ်ယောက်ကတော့မင်းလမ်းညွန့်တဲ့အတိုင်းသွားတယ်သူကတော့ရာဇဂျုမျိုးရှော့ရှော့ရောက်သွားတယ်မရောက်တဲ့လူရောက်တဲ့လူနှစ်ခုရှိတယ်ဒီနေရာမှာမင်းစဉ်းစားကြည့်ဖားချောင်းလေရာဇဂျုမျိုးကြီးလည်းရှိတယ်ရာဇဂျုမျိုးသွားတဲ့လမ်းလည်းရှိတယ်မင်းလိုကောင်းကောင်းလမ်းညွန့်တဲ့လူလည်းရှိတယ်ဘာဖြစ်လို့ဟိုတယောက်ကရောက်ပြီးတော့ဟိုတယောက်ကဘာလို့မရောက်တာတော့ညွန့်တဲ့လမ်းမသွားဘူးသုံးဖို့နောက်ပြန်သွားတယ်အဲ့တူကမရောက်ဘူးဟိုတူကတော့ရောက်သွားတယ်အဲ့တော့သူကဘာဖြေတော့ဆိုအရှင်ကောင်းတော့မှာလေကျွန်ုပ်ကလမ်းညွန့်တဲ့လူသားဖြစ်တယ်တဲ့ကျွန်ုပ်ပြောတဲ့အတိုင်းမသွားရင်ဘယ်ရောက်ပါမလို့နဲ့နော်အေးအဲ့ဒီတိုင်ပေါ့နိဗ္ဗာန်ဆိုတာလည်းရှိတယ်နိဗ္ဗာန်သွားတဲ့လမ်းဆိုတာလည်းရှိတယ်
ငါလည်းရှိနေတယ်လမ်းညွန့်တဲ့ပုဂ္ဂိုလ်ရှိနေတယ်ငါလမ်းညွန့်တဲ့တိုင်းမသွားရင်ဘယ်ရောက်မလဲငါလမ်းညွန့်တဲ့တိုင်းသွားမှရောက်မှာပေါ့လို့ယေရှုဖျားပြေးလိုက်တယ်အဲ့ဒီဥပမာနဲ့ဖြေတယ်အဲ့ဒီမှာပုံနာရက်သဘောပေါက်သွားပြီတော့ရှင်ကောရမတဲ့လောကစပုဂ္ဂိုလ်မျိုးမျိုးရှိတယ်ဘုန်းကြီးဝတ်လာတဲ့ပုဂ္ဂိုလ်တွေကမျိုးမျိုးရှိတယ်တချို့ကအတ္တတာရှုံချီခြင်းမရှိဘူး ကျုံကြည်ပြီးတော့ဝတ်ထားတာမဟုတ်ဘူးသာသနာအလုပ်တွေပေါ်မှာယုံကြည်ပြီးတော့နိဗ္ဗာန်ကိုဆုံးဖြတ်ယုံကြည်တဲ့စိတ်နဲ့ဝတ်ထားမှာမဟုတ်ဘူးတဲ့အတ္တတာယုံကြည်ချက်မရှိကြဘူးစီဝိကတ္ထာအတ္တမွေးဝမ်းဆောင်ချောင်းမှုအစားချောင်းလို့ဘုန်းကြီးဝတ်လာတယ်နတ္တတာအကရသမနာဂာရီယမဖြစ်တာတကယ်ယုံကြည်လို့ဘုန်းကြီးဝတ်ထားမှာမဟုတ်ဘူးတဲ့နော် ယုံကြည်တော့ဘုန်းကြီးတထစိတ်စိတ်တက်ကလည်းမယိုးဖြောင်းဘူးမာယာဝီနော့လှဲ့စားတတ်တယ်ကိတ္တပီနော့ခောက်ချစ်ကြတယ်ဥဒ္ဒတာစိတ်ကလည်းတည်ငြိမ်မှုမရှိဘူးအုံနလာမာနာဤတခွဲသားနဲ့နေကြတယ်စပလာပေါ်ချော့နေကြတယ်မုခရာနှုတ်ချမ်းနေ စကားပြောချမ်းတယ်ခေါင်းနှုတ်ကိုမထိမ့်ဘူးဝိကိဏဝါစာနော်ဖျံမရပြောတတ်တယ်အိန္ဒြေရိယသူအကုဒ္ဒတော်တာအိန္ဒြေဦးမထိမ့်သိမ့်ဘူးဝောဇနိအမတ္တိညုနောစာစာနဲ့ပတ်သက်ပြီးတော့အသိပညာမရှိဘူးစာဂရိယနာနုယုတ်တာနိုးကြတက်ကြွပြီးတော့ကြိုးစားမှုမရှိဘူးသာမင်းကြီးနဘိက္ခာအောင်ရန်တရားနဲ့ပတ်သက်ပြီးတော့ခိမဆိုင်ဘူး တိတ်ခါရစာနတိဗ္ဗခါရောကိုကျင်းတိတ်ခါနဲ့ပတ်သက်ပြီးတော့အလေးနဲ့မထားဘူးဘာဟုတိကနော်ပစ္စည်းလာလည်းပါပေါ်အောင်လုပ်တယ်တာထာတိကကျင့်ရမယ့်တရားကိုရှော့ရှော့ပေါ်ပေါ်နေတယ်ပေါ်ပေါ်ရော့ရော့နေတယ်ဥက္ကမဏိဘုဗ္ဗင်္ဂမပဲတော့ဖြစ်ဖြစ်စိကံပိုင်းမှာလိုက်နာဖို့မလုပ်ဘူးချောင်းချောင်းနေတယ်နော်ပဝိဝိကေနိခိတတုရာ လွတ်လွတ်လပ်လပ်နဲ့ယန္တရားအထုတ်ဖို့ဆိုတဲ့ကိစ္စတွေမှာသူကလုံးဝကြိုးစားအထုတ်မှုမရှိဘူးကုသတာပြင်းနေဟိနာဝိရိယကြိုးစားအထုတ်မှုလုံးဝမရှိဘူးမௌဒ္ဒတတိနောတတိလည်းမရှိဘူးအတ္တံဇာနာပညာစုဝေလာဝေးအတ္တဝဟိတာတပါးလည်းမရှိဘူးဝိပန္ဒစိတ်တာစိတ်ကလည်းပဲဟိုရောက်လိုက်တိရောက်လိုက်နေတိငိမ့်မှုမရှိဘူး ထုတ်ပညာအသိပညာလည်းမရှိအေလမိအေလမုခအထုံထိုင်းစကားပြောရင်လည်းမမှန်မကန်နေပြောကြတယ်အဲ့ဒီလိုအဲ့ဒီလိုပုဂ္ဂိုလ်မျိုးတွေနဲ့ရှင်ကောရမဟာပေါင်သင့်ဆက်ဆံမှုမပြုတ်ဘူးဆိုတာထင်ရှားတယ်ပေါ့ဆိုလိုတာကတော့အရေးချင်းမရှိတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားထည့်မတွေ့ဖို့ပြောတယ်နော်ရှေးပန္နတေကုလပုဒ္ဒါ တချို့မြေကောင်းသားတွေကတတ္တာယုံကြည်ခြင်းရှိကြတယ်ယုံကြည်ပြီးတော့ဘာဖြစ်စီတာရံဖြစ်လာကြတယ်အတ္တထာကောက်ခြင်းမှုမရှိကြဘူးအမာယာဝိနောမလှဲ့စားဘူးအခိတ္တပိနောဟိုဟိုစင်လဲမှုတွေမရှိကြဘူးအနုဒတာစိတ်တည်ငြိမ်ကြတယ်အနုလာပါဏမရှိကြဘူးအစပလာကိုယ်ကိုတသသနဲ့မနေကြဘူး အမုခရာနှုတ်ကဗျံပရာနှုတ်ချမ်းတဲ့မှုမရှိကြဘူးအဝိကိဏဝါစာဗျံပရာစကားပြောတာမရှိဘူးအိန္ဒြေရိယသူကုဋ္ဌတော်ရတာအိန္ဒြေရိယဒီဘုံမှာထိန်းသိမ်းစောကြောက်ကြတယ်ဘောဇနိမတ္တညုတာအစာစာနဲ့ပတ်သက်ပြီးတော့အသိပညာရှိကြတယ်စာဂရိယအနုယုတ်တာနှိုးကြတက်ကြွစာကမ္မထံတရားအထောက်ကြတယ်တာမင်းကြီးပိခမ ရှမ်းဘဝရံဖြစ်ရခြင်းအကျိုးပေါ်မှာအမြဲတမ်းမျှော်လင့်ပြီးတော့နေကြတယ်။သိခါရတိဗ္ဗကတော့ကိုကျင့်ရမယ့်အကျင့်တရားပေါ်မှာအလေးနဲ့ထားကြတယ်။နဘဟုတိကပစ္စည်းလေးပါးပေါ်မြောက်အောင်ဘယ်တော့မှမလုပ်ဘူး။နတတ္တလိကရှော့ရှော့ပေါ်ပေါ်စီကံဥပ္ပရိကိုရော့ရော့ရဲရဲမလုပ်ဘူး။ဥက္ကမဏိနိခိတထုရာသာပေါ်ပေါ်ရော့နေတဲ့ပေါ်မှာလုံးဝခင်မဆိုင်ဘူး။နော်။အဲဘဝိဝိကေပုဗ္ဗင်္
조사 아첨 무시자래 아라라 위리야 위리야 찾다냐래 바히다다 네방고 셀로타비 아덴네 칸나오 멍게베네 네방고 우디제 차자래 우바티다 따디노 따디 미에자래 담바사나 신진동디아시네 타마히다 에카야 세이다 세이띠니무리시자래 비냐원도 아디비냐시자래 니라 무카 ထုံထုံအာအာကြီးတွေမဟုတ်ကြဘူးတဲ့အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေနဲ့ရှင်ဂေါရမကအတူနေတာကိုပြောတယ်ဆိုပြီးတော့အဲ့တင်ချာဆရာကြီးကရှောက်တယ်ရှင်ဂေါရမဥပမာမယ်အမြင့်နန္တာတွေထဲမှာကရမက်အမြင့်နဲ့ဟာအကောင်းဆုံးဖြစ်တယ်နော်အမြင့်နန္တာတွေထဲမှာကရမက်ရဲ့အမြင့်ရဲ့အနအကောင်းဆုံးပဲ အနှစ်အရသာတွေထဲမှာစန္ဒကူလောဟိတစန္ဒကူနီရဲ့အနှစ်အနဟာအကောင်းဆုံးပဲအပွင့်ကဖြစ်တဲ့အနတ်တွေထဲမှာတဲ့မြတ်လေးပါးနတ်ကအကောင်းဆုံးပဲအဲ့ဒါလိုပဲတဲ့ဒီကနေ့ခေတ်ပေါ်တရားတွေထဲမှာအရှင်ဂေါရမရဲ့ဆုံးမဟာအကောင်းဆုံးပဲဒါသူကသူပြောတာနော်ရှင်ဂေါရမရဲ့ဆုံးမဟာအကောင်းဆုံးပဲဆိုပြီးတော့အဘိက္ခန္တံဘောဂေါရမအဘိက္ခန္တံဘောဂေါရမရှင်ဂေါရမ ရှင်ဂေါရမရှင်းပြတာနှစ်သက်ခြင်းနဲ့ဆရာကောင်းလာပါတယ်တဲ့ရှင်ဂေါရမရှင်းပြတာဟာမှောက်ထားတဲ့အရာကိုလမ်းလိုက်သလိုဖုံးကွယ်ထားတဲ့အရာကိုဖွင့်ပြလိုက်သလိုလမ်းမနေတဲ့ပုဂ္ဂိုလ်ကိုလမ်းညွှန်လိုက်သလိုအမောင်းထဲမှာစီပြီးထွန်းပေးလိုက်သလိုအကုန်လုံးရှင်းနဲ့လင်းနဲ့ဖြစ်သွားလို့အရှင်ဂေါရမဟာဒီတိုင်းပဲရှင်ဂေါရမဟာရှင်းရှင်းလင်းလင်းဖြစ်အောင်တဲ့ တရားကိုရှင်းပြခဲ့ပါတယ်။ဒါကြောင့်အကျွန်ုပ်ဟာရှင်ဂေါရမကိုတရားတန်ခါနဲ့အတူတူကရှင်ဂေါရမကိုစီကပ်ပါတယ်။ဒီကနေ့ကစပြီးရှင်ဂေါရမရဲ့ဥပဒကအဖြစ်အတိမပြုတော်မူပါလို့ဒီသုတ္တမှာအဲ့ဒါနဲ့ဆုံးသက်ထားတာဖြစ်တယ်နော်။အဲ့တော့ဒီသုတ္တမှာမှတ်သားစရာကောင်းတာတော့သူမေလို့မြတ်စွာဘုရားဖြေတာပဲ။ဘုရားဗတာရည်ရဲ့ လမ်းစဉ်ရဟန်းဘုရားရောက်ရှိလာပြီဆိုရင်ဒီလမ်းစဉ်နဲ့သွားတာဘသူပဲဖြစ်ဖြစ်ဒီလမ်းစဉ်နဲ့သွားတာပဲအဲ့ဒီလမ်းကြောင်းကြီးဟာတိတိကျကျတိတိကျကျရှိတယ်အဲ့တိတိကျကျရှိတဲ့လမ်းကြောင်းတိုင်းလိုင်းနာကျင့်သုံးရမှာဖြစ်တယ်ဆိုတာဒီသုဒ္ဓမာရှင်းရှင်းကြီးဖော်ပြထားတာဖြစ်လို့တရားချက်ကသူတော်စင်ပရိသတ်ပေါင်းတို့မြတ်ဗုဒ္ဓရဲ့လမ်းစဉ်ချင့်စဉ်တွေဟာ အထင်ရှားရှိနေသည့်အတွက်ကြောင့်ထို့ရွေ့လမ်းဆုံးဘန်းနဲ့ဖြစ်တဲ့နိဗ္ဗာန်ကိုသွားကျင်နေဆိုရင်ဒီလမ်းကြောင်းအတိုင်းမလွဲမသွေလိုက်နာကျင့်သုံးကြမှာဖြစ်တယ်လို့ကိုစီကိုစီမှတ်သားယူကြိုးစားအထောက်နိုင်ကြပါစေကုန်သတည်းရှိသက်ချာအရှင်ဖရာဖရာတို့ဤတော်တို့သည် ธรรมอติญญะธรรมอติญญะญาติมาตาลิญาติมาตาลิญาณิพพานฉันตาโกนิพพานฉันตาโกยมอบอยู่ไหนบาตัวจ่องยมอบอยู่ไหนบาตัวจ่องธรรมอติญญะธรรมอติญญะญาติเตยังญาติเตยังชีตัญจะเลยชีตัญจะเลยธรรมตะวินชีตัญจะเลยปิลุจะอยู่ปิลุจะอยู่อวตารธานะอวตารธานะ တရားလှူတော်ကိုပေးလှူကြပါကုန်၏တရားတော်မြတ်ကိုပြုသည်လေးမြတ်စွာမမတ်သာသာအာယုန်ထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုတတ်ဘဝုထုစုစုလို့ဖြင့်ပူဇော်ကြပါကုန်၏ ယနေ့ယခုအထုတ်ပြုလို့ကြရသောအထုတ်ပြုလို့ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စုစုသည်ဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံဖြစ်ပါစေတည်းဤကောင်းမှု၏ဤကောင်းမှု၏ဖို့ပါကကိုဖို့ပါကကိုအမိအဖအဖို့ဖာဆွေမျိုးညာတိတို့အား ကုသိုလ်အမြဝေငှပါကုန်၏
သာသနာတော်ဆောင်နာလောကဆောင်နာတူအာကုသိုလ်အမြဝေင့ပါကုန်၏31ဘုံရှင်ဒီကုန်သောလုံးစုံများစွာတတဝါတို့သည်ကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းမမေဆွေသူတော်ကပေါင်းပေါင်းတို့ခင်ဗျာကျေးတော်ရှင်ပါမောက္ခကျုပ်ဆရာတော်ဖရာကြီးအွန်လိုင်းအထူးတရားပွဲများကိုခိတခဏနားမိဖြစ်ပါသည်ပြန်လည်ဟောကြားမိရအာဓမ္မမေဆွေအပေါင်းတို့တရှိနိုင်ရအတွက်ပြန်လည်ကြီးညာပေးမိဖြစ်ပါသောကြောင့်နိဗ္ဗာန်ကျိုးမျှော်၏နှိုးဆော်အပ်ပါသည်ခင်ဗျာ